ဒီမှာတော့ distributed system example တွေအကြောင်းကိုဖော်ပြထားတာဖြစ်ပါတယ်။ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့နောက်မှာတစ်ခုချင်းစီကိုအသေးစိတ်ရှင်းသွားမှာဖြစ်ပါတယ်။အဲ့တော့ဒီမှာဆိုလို့ရှိရင်တော့သူက finance and commerce application ပေါ့နော်။ဒီမှာနမူနာလေးတွေပြပါတယ်။ Amazon မှာဈေးဝယ်ပူတယ်ပေါ့။ Amazon ကကမ္ဘာပေါ်မှာနာမည်ကြီးတဲ့ e-commerce website ဖြစ်ပါတယ်။အဲ့လိုပဲဒီ Alibaba ပေါ့နော်။ Alibaba ဒီလည်းသူကတော့ China ကပေါ့နော်။ China ရဲ့ဒီ e-commerce website ဖြစ်တယ်။ကမ္ဘာပေါ်မှာနေစဉ်သူတို့ဆီကနေရောင်းဝယ်ဖောက်ကားနေတဲ့ဒီ user တွေပေါင်းများစွာရှိတယ်ပေါ့နော်။အဲ့လိုပဲမြန်မာပြည်မှာရောရှိလားဆိုမြန်မာပြည်မှာလည်းရှိပါတယ်။ဥပမာ shop.com.mm လို့မျိုး software system မျိုးတွေပေါ့နော်။အဲ့ဒီကနေဈေးဝယ်နိုင်တယ်။တနည်းအားဖြင့်အဲ့လို system မျိုးတွေကိုဘာလို့ခေါ်လဲဆိုတော့ online marketplace တွေလို့ခေါ်တယ်ပေါ့နော်။နောက်ဟို city map ပေါ့နော် city mall လို့မျိုးပေါ့နော်။အဲ့ဒီအနေပြီးတော့ကိုယ်ပစ္စည်းတွေဝယ်ယူလို့ရတယ်။အဲ့တော့အဲ့လိုပြင်မဲ့နောက်တဲ့ eBay ဆိုတာမျိုးရှိရပါတော့ eBay ကတော့သူကဒီ international မှာအကိုလိုကိုပစ္စည်းတွေမလိုချင်ဘူးဆိုတင်ရောက်လို့ရတယ်အဲ့ရက်နေလာဝယ်တဲ့လူရှိတယ်ဆိုရောင်းသူနဲ့ဝယ်သူကြပေါ့နော်ဥပမာ customer ချင်းချင်းချိတ်ဆက်တဲ့ရောင်းဝယ်လုပ်တဲ့ eBay လို့ application တွေရှိတယ်အဲ့ဟာမျိုးလည်းမြန်မာပြည်မှာရှိတယ် one jet လို့ပါတော့ပေါ့နော်အဲ့တော့ကိုရောင်းကျင်တာတွေကိုတင်လို့ရတယ်ဝယ်ကျင်တဲ့လူကအဲ့ထဲနေဝင်ကြည့်ပြီးတော့အချင်းချင်းချိတ်ဆက်ပြီးဝယ်ယူနိုင်တဲ့ system မျိုးတွေပေါ့နော် internet ကိုသုံးပြီးတော့အဲ့လို system တွေကို finance and commerce application တွေလို့ခေါ်ပါတယ်အဲ့ဒီမှာ finance and commerce application မှာဘာတွေပါလာလဲဆိုတော့ငွေပေးရငွေပေးချေတဲ့လုပ်ငန်းတွေပါလာအဲ့လိုငွေပေးချေတဲ့အခါမှာဒီခုနကတော့ Alibaba တို့ Amazon တို့မှာပစ္စည်းဝယ်တဲ့အခါမှာဆိုရင်ကိုပေးနိုင်တဲ့ method တွေရှိရပါတော့နီးလန်းတွေရှိရမှာ PayPal တကယ်တော့အဲ့ PayPal ကငွေပေးချေနိုင်တဲ့ system တစ်ခုကိုဒီ worldwide distributed system တစ်ခုအနေနဲ့တစ်ကမ္ဘာလုံးချိတ်ဆက်တဲ့ network နေ system အနေနဲ့ဖန်တီးထားတာဖြစ်ပါတယ်အဲ့ဒီကနေငွေပေးချေတဲ့လုပ်ငန်းကိုလှုပ်ဆောင်နိုင်အဲ့တော့နောက်တစ်မျိုးလဲဘယ်လိုပေးနိုင်လဲဆိုတော့ visa card တို့ master card တို့သုံးပြီးတော့လဲပေးနိုင်တယ်အဲ့ဒီ visa တို့ master တို့လိုမျိုးဒီ credit card တွေပေါ့နော် payment card တွေကလဲဒီ worldwide network တွေနဲ့ bank တွေနဲ့ဒီ payment system တွေကိုနည်းပညာနဲ့ပေါင်းပြီးချိတ်ဆက်ထားတဲ့ system တွေဖြစ်ပါတယ်အဲ့တော့နောက်တစ်ခုကတော့မြန်မာပြည်မှာဆိုလဲဒီချို့ဒီဟို mobile money တွေလို့ခေါ်တဲ့ဒီ KPay တို့ပေါ့နော် KBZ Pay တို့ EYA Pay တို့ MPT Pay တို့အသုံးပြုပြီးတော့ရောင်းဝယ်ဖောက်ကားတဲ့လုပ်ငန်းတွေ payment တွေကိုလုပ်ဆောင်အဲ့တော့အဲ့ဒီလို system တွေကိုတော့ finance system ပေါ့နော် commerce ရောင်းဝယ်ဖောက်ကားတဲ့အခါမှာငွေချေမှုပေါ့နော်ငွေပေးချေမှုစနစ်တွေပေါ့နော်ဒါတွေဒီလဲသူတို့ကိုဆောင်ရွက်ဖို့အတွက်တကယ် distributed network ကြီးတွေနဲ့ဖန်တီးမှသာဒီလိုလုပ်ငန်းတွေကိုလုပ်ဆောင်နိုင်တာဖြစ်ပါတယ်နောက်ထပ်ဥပမာတစ်ခုကတော့ information society လို့ခေါ်တာပေါ့နော်အဲ့တော့အဲ့ information society ဆိုရင်ဒီမှာပြထားတဲ့ပုံမှာဆိုရင်ဒီတော်တော်များများကအကောင့်တွေရှိကြတော့ဥမာ Google account ဆို Gmail လိုမျိုးသုံးမယ် Google မှာ data တွေ search လုပ်နိုင်တယ်အဲ့တော့ Google ဒီလဲ information society ဆိုအချက်လက်တွေကိုရှာဖွေတဲ့အခါမှာ Google ကိုသုံးပြီးရှာနိုင်တယ်အဲ့တိုင်းပဲ Yahoo ပေါ့နော် Yahoo ဆိုတာတစ်ချိန်ကတော့တော်တော်ခက်စားခဲ့သူ search engine တစ်ခုဖြစ်တယ်ပေါ့နော်ခုလဲသုံးနေတော့မှာပဲနောက် Wikipedia လိုမျိုးပေါ့နော်နောက်အခုသုံးများတဲ့ Facebook တို့ LinkedIn တို့ Twitter တို့ဒါတွေအရဆိုရင် social network အဲ့ဒီကနေချိတ်ဆက်ပြီးတော့ information တွေသိနိုင်တယ်အချင်းချင်း information တွေကိုဖလှယ်နိုင်တယ် society ကိုတည်ဆောက်နိုင်တယ်ပေါ့နော်အဲ့တော့ဒီ system တွေအကုန်လုံးကတကယ် distributed system ကြီးကြီးဖြစ်ပါတယ်နောက်ထပ်ဥပမာကတော့ဒီ entertainment creative industry and entertainment အဲ့တော့ဒါလည်းကိုယ်နဲ့ထိတွေ့နေပြီးသားပါပဲဥပမာ YouTube ပေါ့နော် YouTube မှာသချင်းတွေနားထောင်တဲ့ရုပ်ရှင်တွေကြည့်နိုင်တယ်အဲ့တော့ user တွေကသူတို့ကိုယ်တိုင်လည်း user အနေနဲ့ကြည့်နိုင်တယ်လို့သူဖန်တီးပြီးတော့လည်းသူကတင်နိုင်တယ်ပေါ့နော် upload လုပ်တယ်အဲ့တော့သူ့အတွက် data တွေကိုသိမ်းတယ် process လုပ်ဖို့အတွက်ဆိုရင်ဒီလို system တွေဒီ creative industry နဲ့ entertainment system တွေလို့ခေါ် Netflix ပေါ့နော်အဲ့ဒီမှာဆိုတော့ရုပ်ရှင်တွေကြည့်တာပတ်စံတွေပေးပြီးတော့ရုပ်ရှင်တွေကိုကိုယ်အိမ်မှာ home theater တွေသဘောမျိုးနဲ့ကြည့်နိုင်အဲ့တော့ဒါတွေဒီသူတို့ကဒီ internet ပေါ်မှာ distributed system network ကြီးတွေပေါ်မှာတိစောက်ထားတဲ့ application တွေပေါ့နော်သူကတော့ဘာကိုအားပြုလဲဆိုတော့ဒီ entertainment ကိုအားပြုတဲ့system နေဖြစ်တယ်ပေါ့เนาะနောက်ထပ်ဥပမာကတော့သူက hacker ပေါ့เนาะအဲ့တော့ hacker လို့ပြောရင်တော့တော်တော်များများကဒီ telemedicine လို့မျိုးပေါ့ remote surgery system ပေါ့เนาะဒီပုံလေးမှာဆိုရင်ဒီဘက်ဘယ်ဘက်ကပုံလေးမှာဆိုရင်သူကဒီ remote surgery ဆိုတနည်းအားအဝေးမှာရောက်နေတဲ့ internet ကနေချိန်ပြီးတော့ဒီဘက်ဒီဆရာဝန်ကြီးတွေရဲ့ instruction ကို follow လုပ်ပြီးတော့သူကဒီ operation လုပ်တဲ့ system မျိုးပေါ့နော်ဒါမျိုးတည်လဲဒီ network တွေကနေဒီ distributed network တွေကနေချိတ်ဆက်ဆောင်ရဲ့ဒီဘက်ညာဘက်မှာရှိတဲ့ပုံက telemedicine ဆိုတာသူကဒီခုလို covid ကာလတုန်းကဆိုပို့ပြီးသိတာတော့ပေါ့နော်ဒီဆရာဝန်ကအဝေးကနေပြီးတော့ဒီ Luna နဲ့ဒီ internet ပေါ့နော်
consultation ပေးတယ်ဒါလူနာရဲ့အချက်လက်တွေကိုရယူတယ်လူနာတွေရဲ့ချက်လက်ပုံမူတည်ပြီးသူအနေပြီးတော့စေကူတာမှုတွေလုပ်ပေးတယ်ပေါ့နော်ဒါကို နောက်ထပ်ဥပမာတစ်ခုကတော့ Coursera မှာရှိတဲ့ Education system environmental management ပေါ့เนาะအဲ့တော့တချို့ကြောက်လဲဒီ environmental management ဆိုတာတော့ဘယ်လိုမျိုးဒီဟိုဒီပုံလေးပေါ့ညာဘက်မှာရှိတဲ့ပုံလေးဆိုမှာဂျပန်လိုနိုင်ငံမျိုးပေါ့เนาะအဲ့တော့ဂျပန်လိုနိုင်ငံကတော့ natural disaster လို့ခေါ်တယ်တဘာဝပေးရနေနေမှာကြာခဏကြုံတွေ့ရဥပမာသူကငရင်နေလှုပ်တယ်အဲ့လိုလှုပ်ရင်သူက
tsunami တွေ တက် လာ တယ် အဲ့ ခါ မှာ လူ တွေ အဲ့ ခါ မှာ တော့ ဘာ လုပ် ရလဲ ဆို တော့ ခုနက လို disaster တွေ ကို manage လုပ် တဲ့ system က သူတို့ နိုင်ငံ life ကို သူတို့ တိဆောက် ရတာ မျိုး ဖြစ် လာ အဲ့တော့ ဘယ် နေရာ မှာ သူတို့ ငရင် လုပ် တယ် အဲ့ လို ငရင် လုပ် တဲ့ အတွက် ဘလောက် ပြည့်ွေ ကြော တွေ နဲ့ တက် ဆိုင် တယ် ပင်လယ်ရင် မျက်နှာပြင် ကို ဘယ် ချိန် မှာ earthquake ကို ဖြစ် နိုင် တယ် အဲ့ လို လုပ် တဲ့ အတွက် ကြောင့် နီးနား နေ တဲ့ လူ တွေ ရဲ့ local resident တွေ ကို information ပေး ရတယ် ပေါ့ နော် အမ မီးတောင် ပောက် ကွဲ တာ ပဲ ဖြစ် ဖြစ် earthquake ငရင် လုပ် တာ ပဲ ဖြစ် ဖြစ် tsunami လာ တာ ပဲ ဖြစ် ဒီ ချက်လက် တွေ ကို သူတို့ ဘယ်လို ပေး လိုက် လဲ ဆို တော့ information တွေ အကုန်လုံး ပေး လိုက် အဲ့တော့ သူတို့ တွေ mobile phone တွေ က နေ တစင် pager တွေ က နေ တစင် tv broadcast လုပ် တဲ့ ဇီယာ က နေ တစင် fm radio တွေ က နေ တစင် ပေါ့ နော် အမျိုးမျိုး သော နီလန်း တွေ နဲ့ ဒီ resident ရေ လို့ ခေါ် တဲ့ ဒီ လူ နေ တဲ့ လူ တွေ စီ ကို information ပေး ရ တဲ့ system မျိုး တွေ ကို တည်ဆောက် ပါ တယ် ပေါ့ နော် အဲ့လို system မျိုး ကို သူ environmental management system လို့ ခေါ် တယ် အဲ့တော့ အဲ့လို system တွေ တည်ဆောက် ဖို့ ဆိုရင် သူ ဒီ country wide national network ကြီး တွေ တည်ဆောက် ရ တယ် အဲ့ဒီ ကနေ မှ အချက်လက် တွေ ကို ပေး ပို့ တယ် စုဆောင် တယ် တွက် ချက် တယ် ဟို ဘယ် data ကို ပို့ ရ မလဲ ပေါ့ နော် အချက်လက် နဲ့ သက် ဆိုင် တာ ဘယ်လို ရ လဲ အဲ့ ဒါ တွေ အကုန်လုံး ကို ထိန်း ချုပ် တဲ့ system တာ ကို သူ environmental management system လို့ခေါ်တယ်။အဲ့တော့ဒီ system တွေဒီ distributed system application တွေရဲ့ဒီ example လေးတွေဖြစ်ပါတယ်။